သူတို့အစာလာစားနေတာတတလေးထားတာအလှကြည့်ရတယ်ရှစ်ဆရာလေးတွေ့လားဟိုမှာတကောင်လာရင်နေဦးပြန်သွားမှသားရင်မလုပ်ရဘူးငြိမ်လေးထားစားဒါလည်းကုသိုလ်တစ်မျိုးပဲ